အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အကြံသမားနဲ့ညံကစားပွဲလို့အမည်ရတဲ့ဘာသာပြန်စုံတော့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာစာရေးဆရာမကြီး Agatha Christie ရဲ့စုံတော့ဇာတ်လမ်းလေးကိုစာရေးဆရာကျော်ကျော်ကဘာသာပြန်ရေးသားခဲ့ခြင်းဖြစ်ပါတယ်ဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော် Mrs. Pingelly ကတွေ့ရှင်လို့တယ်ဆရာကျွန်တော်ရဲ့အဲ့ဂျူအမှုတန်းကယူကျိုးစွာပြောပြီးနောက်ပြန်ထွက်သွားပါတယ်ကျွန်တော်ရဲ့မိတ်ဆွေပွိုင်းတော့ကိုလာရောက်ဆွေးနွေးကြသူတွေဟာလူမျိုးစုံဖြစ်ပါတယ်ဒါပေမဲ့တကားဝမှာမရည်မရဟန်နဲ့ရက်နေတဲ့အမျိုးသမီးကတော့အမှုတဲ့တယောက်နဲ့မတူဘူးလို့ထင်မိပါတယ်သူမရဲ့ပုံပန်းဟာအလွန်ရိုးပါတယ်အသက်50ခန့်ရှိပြီးအမိတ်များပါတဲ့ကိုအင်းညီနဲ့ဆက်ကတ်တို့ကိုဝတ်ဆင်ထားပါတယ်တပင်းမှာရွှေဆွဲကြိုးဆင်ထားပြီးတော့မိကိုရောင်သပင်များရှိတဲ့ခေါင်းပေါ်မှာမလိုက်ဖက်လာတဲ့အုတ်ထုပ်ကိုစောင်းထားပါတယ်လမ်းများပေါ်မှာနေ့စဉ်နဲ့အမျှတွေ့မြင်နေရတဲ့အမျိုးသမီးတစ်ဦးရဲ့ပုံအတိုင်းဖြစ်ပါတယ်ဟာဂျူလီကအနေရခက်တယ်လို့အမှုရာရှိနေတဲ့အဲ့ဒီအမျိုးသမီးကိုနှွေးထွေးရင်းနှီးစွာကြိုးဆိုပါတယ်မက်ဒမ်လာပါခင်ဗျာအထိုင်ပါဟောရာကကျုပ်ရဲ့လုပ်ဖို့ကင်ဘက်ကက်ပတင်ဟစ်တင်ပါအမျိုးသမီးကဝန်ထမ်းရင်းလေးသံတူတူနဲ့ရှင်ကဆုံတော်ကြီးဟာဂျူလီပွားရတော့ဟုတ်ပါတယ်နော်ဒီလိုပြောတော့ဟာဂျူလီကမှန်ပါ रे အကူညီပေးဖို့လေအစ်စ်မှာပဲဗျာထိုကဲ့သို့ပြန်ပြောပါ रे ဒါပေမဲ့အမျိုးသမီးကပြောမထွက်သလိုဖြစ်နေပါ रे တက်ပြင်းချလျက်လက်ချောင်းများကိုချိုးလိမ်နေပါ रे မျက်နှာကလည်းတဖြည်းဖြည်းနီလာပါ रे ကျုပ်ကူညီနိုင်မယ့်ကိစ္စများရှိသလားမက်ဒမ်ဟာဂျူလီကထပ်ပြီးမေးလိုက်ပါ रे ဟုတ်ကဲ့ကျွန်မထင်တာကရှင့်အနေနဲ့ပြောပါမက်ဒမ်ပွင့်ပွင့်လင်းလင်းနဲ့ပြောစရာရှိတာပြောတာပြောပါMrs. Pingelly ကသူအားပေးစကားကြောင့်ရဲတင်းသွားပုံရပါတယ်။ဒီလိုပါရှင်။ကျမရဲနဲ့မပတ်သက်ချင်လို့ပါ။ဒါပေမဲ့ကျမမှာသိတ်ကိုစိတ်ဒုက္ခရောက်နေရပါတယ်။ဘာလို့ရမှန်းမသိနိုင်အောင်ကိုဖြစ်နေတာပါ။ပြောရင်သူမကစကားရက်သွားပါတယ်။ကျုပ်ကရဲနဲ့ပတ်သက်စရာမရှိပါဘူး။ကျုပ်စုံစမ်းသမျှအားလုံးကလွတ်လပ်မှုရှိပါတယ်။ဒီတော့ Mrs. Pingelly ကခြေနက်သွားပုံရပါတယ်။အိုးကျမလည်းအဲ့ဒါကိုပဲလိုချင်တာပါရှင်။လူတွေတည်းပြောကြတာမျိုးတွေသတင်းစာတွေပါလာတာမျိုးတွေမဖြစ်စေချင်ပါဘူးမိသားစုတစုလုံးခေါင်းမဖော်နိုင်အောင်ရေးကြမှာရှင်ပြီးတော့ကျမကခေါင်းထဲဖြောင်းမရအောင်ဆွဲနေတဲ့ကိစ္စဟာတေးကြတယ်လို့ပြောနိုင်လောက်အောင်လဲတက်တည်တွေကမရှိသေးဘူးကျမအက်ဒဝတ်အပေါ်မှာမှားပြီးဆွတ်ဆွဲနေမိတာလေဖြစ်ချင်ဖြစ်နိုင်တယ်ဇနီးတယောက်အနေနဲ့တော့ကြောက်မက်ဖွယ်ကောင်းတဲ့အတွေးပါပဲရှင်ဒါပေမဲ့ဒီလိုကိစ္စမျိုးတွေဟာစာတွေခဏခဏဖတ်နေရတဲ့သတင်းတွေဖြစ်နေတာကိုခဏလေးပြခုနကမတမ်းမြက်ခင်မှုအကြောင်းပြောလိုက်တာလားအက်ဒဝတ်ဆိုတာလေဟုတ်ပါတယ်ရှင်သူ့အပေါ်မှာမတမ်းကဘာတွေတန်တရားရှိနေတာလဲကျွန်မဖြစ်ရင်ပြောတော့မပြောချင်တော့အောင်ပါပဲရှင်လဲဒီလိုကိစ္စမျိုးတွေဖတ်ဖူးမှာပါဘာမှတန်တရားမရှိပဲဒုက္ခရောက်တဲ့သူတွေလေလူရင်းကိုမရောက်နိုင်တဲ့အမျိုးသမီးရဲ့စကားကြောင့်ကျွန်တော်စိတ်ပြက်စပြုတ်လာပါတယ်ဟာဂျူလီကတော့စိတ်ရှိရှိထားနိုင်မှုပေါ်ပါတယ်ရဲရဲသာပြောပါအပြမတမ်းမြက်တန်တရားတွေဟာအမှန်မဟုတ်ဘူးဆိုတာကျုပ်တို့တက်တည်ပြနိုင်ရင်မတန်လဲဘွန်းတာရမယ်မဟုတ်လားဟုတ်ပါရဲ့ရှင်ဒီလိုမရေမရာဖြစ်နေတာနဲ့ဆိုင်ရင်တခုခုသိရတာကပိုကောင်းပါတယ်ကျမလေးအစိတ်ခက်ခံနေရတယ်လို့ခံစားနေရတယ်ရှင်ဘလို့အကြောင်းကြောင့်အဲ့ဒီလိုခံစားရတာလဲမစ္စစ်ပင်ဂယ်လီကပြေစုံစွာနဲ့ပွင့်လင်းစွာပြောပြလီတော့သူမရဲ့မိသားစုဆရာဝန်သားနားလည်နိုင်မယ့်ယောဂလက္ခဏာများဖြစ်နေပါတယ်အစာစားပြီးတိုင်းနားကျင်တယ်နေမကောင်းဖြစ်တယ်ဆိုတော့ကခင်ဗျားကျမကြီးအတွက်အမြဲကြည့်ပေးနေတယ်ဆရာဝန်ရှိတယ်မဟုတ်လားမက်ဒမ်သူကရောဘလို့ထင်မြင်ချက်ပေးလဲသူကတော့အပြင်းစားအစာအိမ်ရောင်ရမ်းတာလို့ပြောတယ်ရှင်ဒါပေမဲ့သူကြည့်ရတာလဲဇဝေဇဝါဖြစ်နေပုံပါပဲဆေးကိုလည်းအမျိုးမျိုးပြောင်းပေးတယ်ဘယ်ဆေးမှတည့်တယ်လို့မရှိသေးပါဘူးမက်ဒမ်ရဲ့စိတ်ထဲမှာဖြစ်နေတဲ့စိုးရင်စိတ်အဲ့ဒီဆရာဝန်ကိုမပြောပြဘူးလားမပြောပြပါဘူးအဲ့ဒီကိစ္စသတင်းပြန်သွားလို့မကောင်းဘူးလေပြီးတော့တကယ်လဲအစာအိမ်ရောင်ရမ်းတာဖြစ်ချင်းဖြစ်နိုင်တာပါပဲဘလို့ပဲဖြစ်ဖြစ်ထူးဆန်းတာတခုကစနေတနင်္ဂနွေလိုရက်ဒီမှာအက်ဒဝတ်ကအဝေးကိုရောက်နေရင်ကျမဘာမှမဖြစ်တယ်လို့အကောင်းမင်းကျမရဲ့တူမအမရီတာတော်အဲ့ဒါကိုသတိထားမိတယ်ပြီးတော့ဘရောမှမတုံးရပါဘူးလို့မာလီကပြောတဲ့ပေါန့်သက်ဆေးပလင်းဟာတပတ်ရော့နေတာကိုတွေ့ရတယ်တူမကဟာဂျူလီကိုအကူအညီတောင်းဟန်ဖြင့်ကြည့်ပါတယ်ဟာဂျူလီကအားပေးတဲ့အနေနဲ့ပြုံးပြလိုက်ပြီးမှမှတ်စုစာအုပ်နဲ့ခဲနံကိုထုတ်ယူလိုက်ပါတယ်ကဲကျုပ်တို့အလုပ်သဘောဆန်ဆန်လုပ်ကြရအောင်နော်မက်ဒမ်နဲ့ခင်မွန်းဖြစ်သူတဲ့နေတဲ့အိတ်လိပ်စာကဘယ်မှာလဲပူလ်ဂါဝစ်မှာပါကွန်ဝေါနယ်တွေကဈေးမြို့လေးပါပဲ
အဲ့ဒီမှာနေတာကြာပြီလား14နှစ်ရှိပြီရှင်ဒါဖြင့်မတန်မိသားစုမှာမတန်မြေခင်မွန်းဖြစ်သူရဲ့ကလေးတွေရောရှိသလားမရှိဘူးရှင်ဒါနဲ့စောစောကတူမတယောက်ရှိသေးလားလို့မတန်ပြောခဲ့တယ်လေဩဟုတ်ပါတယ်မရီတာစတန်တွန်နဲ့ကျမခင်မွန်းရဲ့တူတဲသောနှမကမွေးတဲ့ကလေးပါကျမတို့နဲ့အတူတူနေတာ7နှစ်ရှိပါပြီပြီးခဲ့တဲ့တစ်ပတ်လောက်ထိဆိုပါတော့ဩဒါဖြင့်ပြီးခဲ့တဲ့တစ်ပတ်ကဘာဖြစ်လို့လဲဗျာသူနဲ့ကအဆင်မပြေဖြစ်တာကြာပါပြီမရီတာကဘလို့ဖြစ်နေလဲဆိုတာကျမလည်းမသိပါဘူးရိုင်းရိုင်းပြပြကြီးပြောတတ်လာတယ်ဒေါသလည်းဖြစ်လွယ်တယ်တရက်မှာတော့သူဒေါသပောက်ကွဲပြီးအိမ်ကထွက်သွားတယ်လေမြို့ထဲမှာအခန်းတစ်ခန်းငှားနေတယ်အဲ့ဒီတည်းကသူ့ကိုမတွေ့ရတော့တာပါပဲသူ့ဘာသာသူအမြင်မှန်မြင်တတ်လာအောင်ပြစ်ထားလိုက်တာကောင်းတယ်လို့မစ္စတာရက်တနာကလည်းပြောပါတယ်မစ္စတာရက်တနာဆိုတာဘယ်သူများပါလဲမစ္စစ်ပင်ဂယ်လီရဲ့ရှက်ကူရှက်ကန်အမှုရာပြန်ပေါ်လာပါတယ်အိုးသူကမိတ်ဆွေကောင်တယောက်ပါပဲလူငယ်လူကောင်တယောက်ပါသူနဲ့မတမ်းမြတ်တူမတို့ရောပြဿနာတစ်ခုခုရှိနေလားဘာမှမရှိပါဘူးရှင်တူမကပြပြသားသားအဖြေပေးပါတယ်ဟာဂျူလီကလည်းအခြားအကြောင်းအရာကိုဆက်ပြီးမေးပါတယ်မတမ်းနဲ့ခင်မွန်းဖြစ်သူတို့ကအဆစအရာပြေဆုံးကြတယ်ဟုတ်တယ်နော်ဟုတ်ကဲ့ရှင်ကျမတို့ကစီးပွားရေးခြောက်လဲကြပါတယ်အဲ့ဒီစီးပွားဥစ္စာငွေကြေးတွေကဘယ်သူပိုင်တာဖြစ်မလဲဗျာအိုးအဲ့ဒါအားလုံးကကျမယောက်ျားအက်ဒ်ဝတ်ပိုင်နာကြီးပဲကျမပိုင်နာဘာမှမရှိပါဘူးဟုတ်ပါပြီမတန်အလုပ်သဘောအရဆိုရင်အပွင့်လင်းဆုံးပြောဖို့လိုတယ်ဆိုလိုတာကတော့ရည်ရွယ်ချက်တစ်ခုခုကိုရှာကြဖို့ပေါ့ငွေကြေးအတွက်သာဆိုရင်မတန်မြခင်မောင်ကမတန်ကိုအစိတ်ခတ်ပြီးလှုပ်ချမ်းမှုအကြောင်းမရှိဘူးဒီတော့တခြားအကြောင်းတစ်ခုခုရှိမယ်လို့ထင်မိသလားဒီလိုပြောတော့အမျိုးသမီးကသပင်ဝဝနဲ့ရှက်ပြပြကောင်းပါလေးတယောက်တော့ရှိတယ်ရှင်အနေငယ်တင်းသွားတဲ့မျက်နှာထားနဲ့ပြောပါတယ်ကျမခင်မောင်ကသွားဆရာမောင်မှာသူ့အတွက်မရှိမဖြစ်လို့တာကဂုတ်ဘဲစပင်နဲ့တကူလုံးအဖြူရောင်ဆင်ပြီးတော့သူ့အလုပ်ကိစ္စတွေမှာအတွင်းရေးမှုတယောက်လိုတာဝန်ယူပြီးနိုင်မယ်မိန်းကလေးတယောက်ပဲလို့သူကပြောတယ်လေပြီးတော့သူတို့နှစ်ယောက်အကြောင်းကျမနားထဲကိုရောက်လာတယ်အက်ဒ်ဝတ်ကတော့မဟုတ်ပါဘူးလို့ချိန်တွယ်ပြောတာပေါ့ဒါနဲ့ဗျာခုနပြောတဲ့ပေါင်းသက်စီဆိုတာဘယ်သူဝေတာလဲမတမ်းမြေတူမဖြစ်တဲ့သူမရောသူ့ကိုယ်ပိုင်ငွေရှိလားဗျာ။သူကတော့တစ်နှစ်ကိုပေါင်90လောက်တော့ဝင်ငွေရှိပါတယ်။ကျမအက်ဒ်ဝတ်နဲ့ခွဲခွာပြီးအိမ်ကိုဆောက်ရှောက်ဖို့သူပြန်လာမှသိကြပါတယ်။အော်ဒါဖြစ်ရင်မတမ်းကခင်မွန်းတယ်နဲ့ကြွားရှင်းမှုစဉ်းစားနေပြီပေါ့။စဉ်းစားရဆိုတာထက်သူလှုပ်ချင်တယ်လို့လုပ်နေမှာကိုကျမကြည့်မနေနိုင်ဘူးလေ။မိမတွေကဟိုခေတ်ဟောင်းတော့လို့ထားရနေဆေးရသွားမဟုတ်ကြတော့ဘူးမစ္စတာဟာဂျူလီရဲ့။ဟုတ်ပါပြီလေမတမ်းမြေကိုပိုင်လွတ်လပ်တဲ့အယူအဆကိုချီးကျူးပါတယ်ဒါပေမဲ့လက်တွေ့ကြကြစဉ်းစားကြအောင်ဆိုပူလ်ကာဝေးကိုမတမ်းဒီနေ့ပဲပြန်ပါလားဟုတ်ကဲ့လေးလာကြီးအဖွဲခရီးစဉ်နဲ့ကျမလိုက်လာတာပါမနက်6နာရီခြားနဲ့ထွက်လာပြီးညနေ9နာရီပြန်ထွက်မှာပါကဲကျုပ်မလည်းလက်တော့အရေးကြီးတဲ့အမှုမရှိတော့မတမ်းမြေကိစ္စကိုအာရုံစိုက်နေပါလိမ့်မယ်မနက်ပြန်ပူလ်ကာဝေးကိုကျုပ်တို့ရောက်လာပါမှာဟော်ရီဟေးစတင်းကမတမ်းရဲ့တူဝင်းခွဲတယောက်ဆိုပါစို့ကျုပ်ကတော့သူ့ရဲ့နိုင်ငံခြားသားမိတ်ဆွေပေါ့လေအဲ့ဒီပုံစံနဲ့လာမယ်နော်လက်တလောရက်တွေမှာမတမ်းကိုတိုင်ဖြစ်ဖြစ်မတမ်းမြေမက်ဆီအောက်မှာဖြစ်ဖြစ်စီစဉ်ချက်ပြုတ်နေတဲ့အစားအစာတွေကိုပဲစားပါပြီးတော့ယုံကြည်စိတ်ချရတဲ့အခိုင်းအစီလည်းရှိတယ်မဟုတ်လားဟုတ်ကဲ့ရှိပါတယ်ဂျက်စီဆိုတဲ့ main clear စိတ်ချရပါတယ်ကောင်းပြီလေမနက်ဖြန်ဆုံကြတာပေါ့စိတ်အေးအေးသာထားနော်ဟာဂျူလီကအမျိုးသမီးကိုအပြင်သို့လိုက်ပို့ပြီးပြန်လာတဲ့အခါတော့စဉ်စားတွေးတော့နေဟန်နဲ့သူ့ကလထိုင်မှာဝင်ထိုင်ပါတယ်လေဒီတန်တရာရှိနေတယ်လို့မှန်နေရင်တော့အတော်စိတ်ပြက်စရာကိစ္စကြီးဖြစ်တော့မှာပဲဒါပေမဲ့သူ့တန်တရာကမှန်ရင်မှလည်းမှန်မယ်သူ့ခင်မောကလည်းဗျာဒီခေတ်ကြီးထဲမှာပေါင်းသက်စီတုံးရတယ်လို့သူ့မိမအစာအိမ်ရောင်ရမ်းတာဖြစ်နေပြီးစိတ်ကြောင်ချောချာဖြစ်တတ်တဲ့သူဆိုရင်တော့ဒုက္ခရောက်စရာရှိတယ်ခင်ဗျားအဲ့လိုဖြစ်လိမ့်မယ်လို့ယူဆထားလားဟာဂျူလီအာကျုံမသိဘူးဟေးစတင်းဒါပေမဲ့ဒီအမှုကိုတော်တော်လေးစိတ်ဝင်စားမိတယ်ခင်ဗျားတွေ့တဲ့အတိုင်းဒီအမှုမှာအစ်စ်အဆန်အဖြစ်ပြက်ရည်လို့ဘာမှမရှိဘူးMrs. Pingelli ဟာလည်းကျုပ်မျက်စိထဲမှာစိတ်ခင်အောင်ချောချာဖြစ်တတ်တဲ့ပုံမျိုးမရှိဘူးဗျာ။ဟုတ်တယ်။ကျုပ်တွေးမိတဲ့လောက်ပြောရရင်ကျုပ်တို့ဟာစွန့်ပြန့်ပွေဂယုဏဇလန်းတစ်ပုဒ်ကိုကြည့်ရတော့မယ်နဲ့တူတယ်။ဒါနဲ့ Hastings Mrs. Pingelli ဟာသူ့ခင်မုန်းပေါ်ဘလူးခံစားမှုမျိုးရှိနေနိုင်မလဲ။ခင်မရဲ့အမြင်လေးပြောပါဦး။အကြောက်တရားရှော့ချက်တဲ့တိစ္ဆာရှိမှုလို့ထင်တယ်ဟာဂျူလီ။အေးပေါ့လေ။ဒါပေမဲ့တာမန်အားဖြင့်စဉ်းစားကြည့်ရင်မိမတယောက်ဟာတခြားဘသူကိုမဆိုဆွဆွဲတတ်ပေမဲ့ကိုခင်မုန်းကိုတော့ဆွဆွဲပြောလို့မရှိဘူးဗျာဆွဆွဲမြဲမြဲယုံကြည်တတ်ကြတာကိုဒါနဲ့ဟာဂျူလီရေရှက်ပြပြကောင်းမလေးဆိုတာကလည်းဇလန်းနဲ့လာရှုပ်သေးတယ်နော်မ
มันเนี่ยฮิสตินตัวมันดูมุ่งเจ้าเฉยหาอารมณ์กูเปลี่ยนเลยตัวเลยถ้าไม่แม่มุ่งเจ้าส่วนใหญ่ตัวเจ้าสิมาลายเบยเยสิกูได้ตั้งตัวมาบ่ฮู้ลิดเจ้าพี่เอาลูกเชนลูกเลยไหมถ้าเลยมาฮู้ดีบุบยาเจ้าเย่ตีนยังกล้าสิลีดีกูลูกพี่มาพี่ตัวไหมตัวบ้าเจ้าเจ้าสิลาเกิดเลยตัวตั้งในยารีล้วนนี่เดียวสุดาตัดตีพี่สิเจนลูกละถ้ามาฮู้เลยตัวตั้งในยารีแม่นี่เดียวลูกตัดตีพี่สิเจนลูกละน้ามาเลยเสียเช็ดคู่คู่รอ
သွားတာများလားဗျာဒါလည်းမဟုတ်နိုင်ဘူးသူကအစ်အမှန်ပဲလို့ကြုတ်ယုံနေဒါကြောင့်လဲကျုပ်စိတ်ဝင်စားမိတာပဲဟေ့စတင်ကဲပါပိုလ်ကာဝစ်ကိုသွားဖို့ယထားချင်းကြည့်ပြီးတော့ဗျာပက်ဒင်တန်ဗူဒာမှာတနအီ15ရက်ထားဖြင့်လိုက်လာခဲ့ကြပြီး9နာရီထိုးပြီးစမှာပိုလ်ကာဝစ်ကိုရောက်ကြပါတယ်မောင်ကုတ်ကုတ်ဗူဒာပလက်ဖောင်းပေါ်ကိုကျွန်တော်တို့ဆင်းကြပြီးဒါချီဟိုတယ်မှာတဲကြပါတယ်ညနေစာစားပြီးတဲ့အခါတော့ဟာဂျူလီကကျွန်တော်ရဲ့ဝမ်ခွဲအတော်ဖြစ်သူထံသွားတွေ့ရန်အကြံပြုပါတယ်ကျွန်တော်ရဲ့ဝမ်ခွဲအတော်ဆိုတာကတော့အမှုတဲ Mrs. Pingelly ဖြစ်ပါတယ်ကျွန်တော်ကသူ့ရဲ့အတူဟာဂျူလီကကျွန်တော်ရဲ့မိဆွေဒီပုံစံနဲ့သူ့စီအလဲလာတဲ့ပုံစံဖန်တီးထားခြင်းဖြစ်ပါတယ် Mrs. Pingelly မိသားစုရဲ့အိမ်ဟာလမ်းမကအနည်းငယ်အလှမ်းဝေးတဲ့နေရာမှာရှိပြီးတော့အိမ်ရှိမှရှေးဆန်ဆန်ပန်းဥယျာဉ်ရှိပါတယ်ညနေခင်းလေးပြေမှာပန်းရံနဲ့များတင်းပြတ်နေလို့တော့ထိုးအိမ်မှာပေါ်ပေါက်နေတဲ့မနှစ်မြို့စရာအခြေအနေနဲ့မအပ်ဆက်မိသလိုဖြစ်နေပါတယ်။ဟာဂျူလီကလူခေါ်ခေါင်းလောင်းနှိပ်တဲ့အပြင်တကားကိုလည်းခောက်ပါတယ်။အတန်ကြာမှပဲဖိုးတီဖက်တီနဲ့အလုသမားမိန်းကလေးတူတကားဖွင့်ပေးပါတယ်။ထိုးမိန်းကလေးဟာမျက်လုံးနဲ့နီနေပြီးတော့နှာတရှုပ်ရှုပ်ဖြစ်နေပါတယ်။ Mrs. Pingelly နဲ့တွေ့ကြပါတယ်။ဟာဂျူလီကပြောလိုက်ပါတယ်။ကျွန်တော်တို့ခဏဝင်လို့ရမလားဗျာ။မိန်းကလေးကမျက်လုံးပြူသွားပြီးချက်ချင်းအပြေးပေးပါတယ်။ဆရာတို့မကြားသေးဘူးထင်တယ်။တခင်မဆုံးသွားပြီရှင်။ဒီညနေမှာပါပဲ။လွန်ခဲ့တဲ့နိုင်ဝက်လောက်ကပါ။ကျွန်တော်တို့ကြက်တည်သေးပြီးသူမကိုစိုက်ကြည့်နေမိကြပါတယ်။ဘလို့ဖြစ်သွားတာလဲကွယ်။ကျွန်တော်ကမေးလိုက်တဲ့အခါမိန်းကလေးက"ကျမပြောနိုင်တယ်လို့ပြောပြပါမယ်။"သူမကခွတ်တွတ်နောက်လှည့်ကြည့်လိုက်ပြီးတခင်မအနာမှာတယောက်ယောက်ရှိစရာမရှိနိုင်ဘူးဆိုရင်"ကျမဒီညပဲအထုပ်ပိုးပြင်ပြီးထွက်ဖို့ပါပဲ။ဒါပေမဲ့တခင်မကိုဒီကိန်းထားခဲ့ပြီးတော့ထွက်သွားလို့မဖြစ်ဘူး"ကျမအနေနဲ့ဘာမှပြောခွင့်တော့မရှိဘူးရှင်။ပြောလေပြောမှမဟုတ်ပါဘူး။ဒါပေမဲ့တမျိုးလုံးသိကြပါတယ်လေ။ပြည်ထရေးဌာနကိုမစ္စတာရတနာစာမရေးဘူးဆိုရင်လေတယောက်ယောက်ကတော့သတင်းပို့မှာပါပဲ။ဆရာမွန်ကတော့သူကြိုက်တယ်လို့ပြောမှာပေါ့လေ။ဒီညနေရပဲပေါင်းသက်စီပလင်းကိုသခင်ကိုယ်တိုင်စင်ပေါ်ကယူလိုက်တာ။ကျမမြင်ပြအောင်မြင်ခဲ့တယ်။ကျမကိုတွေးလိုက်တော့သူလန့်ပြီးတုံသွားသေးတယ်။ပြီးတော့သခင်မအတွက်ဆံပြုတ်ပကံစပွဲပေါ်မှာအသင့်။ကျမကတော့အိမ်ကအစားအစာတွေကိုတီလူအောင်ကြိုက်နေပါစီ။ရှာပေါ်မတင်တော့ဘူးရှင်။ဒါနဲ့မင်းရဲ့သခင်မကိုကြည့်ပြီးတဲ့ဆရာမကဘမနေတာလဲ။နာမည်ကတော့ဒေါက်တာအဒံပါ။လမ်းမကတောင်းအိမ်နဲ့ကက်လျက်မှနေပါတယ်။ဟာဂျူလီလည်းချက်ချင်းပြန်လှည့်ထွက်ခဲ့ပါတယ်။သူ့မျက်နှာဟာဖြူပက်ဖြူရော်ဖြစ်နေပါတယ်။ဘာမှပြောမှမဟုတ်ပါဘူးဆိုတဲ့မင်းကလေးကလည်းပြောလိုက်တာကြားရည်လွတ်ပါပဲလားလို့ကျွန်တော်မှတ်ချက်ချလိုက်ပါတယ်။ဟာဂျူလီကတော့သူ့လက်ဖဝါးပေါ်ကိုလက်သီးဆုပ်လျက်ထုလိုက်ပါတယ်။ကျုပ်တော်တော်ညံ့ဖျင်းတာပဲ။တော်တော်ကိုညံနေလွန်းလာတယ်။ကျုပ်ရဲ့အသိဉာဏ်ကလစီတွေအပေါ်ကြွားလုံးထုတ်ခဲ့တဲ့များအခုတော့ကျုပ်အသုံးမချလို့လူအသက်တစ်ချောင်းဆုံးရှုံးရပြီဗျာကျုပ်ကိုအာကိုတကြီးနဲ့အကူညီလာတောင်းခဲ့တဲ့အသက်တစ်ချောင်းလေဒီလောက်မြန်မြန်ဆန်ဆန်ကြီးဖြစ်လာလိမ့်မယ်လို့လည်းမထင်ခဲ့မိဘူးဗျာမစ္စစ်ပင်ငယ်လီကလှုပ်ပြီးပြောနေသလားလို့တောင်အထင်လွဲခဲ့သေးတယ်ကဲဆရာဝန်အိမ်တော့ရောက်ပြီ तू ဘာပြောမလဲကြည့်ကြရအောင်ဒေါက်တာအဒမ်ကမျက်နှာနီနီနဲ့ဖော်ရွေဟန်ပြတတ်သူဖြစ်ပါတယ်ကျွန်တော်တို့ကိုလည်းပြပြငန်းငါကြိုးဆိုပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့လာရင်ကိစ္စကိုတည်သွားတဲ့အခါတော့ဤတဲ့မျက်နှာဟာခရမ်းရောင်ဖြစ်သွားပါလေ။အတိတ်ပဲမရှိတာပဲဗျာ။လုံးဝကိုအတိတ်ပဲမရှိဘူး။သူ့ယောဂကိုကျွန်တော်ကုနေတာပါဗျာ။အစာအိမ်ရောင်ရမ်းတာတသက်ပဲ။ဒီမျိုးကအတင်းဖြင်းပြောလုံးပါလေ။အဖွားကြီးတွေစုပြီးလို့ရှိရင်စကရောင်းဇဘဝဲလှုပ်ဖို့ပဲတည်ကြတယ်။သတင်းစာတွေထဲကမတော်တဆပုတ်ခတ်ထားတဲ့သတင်းတွေဖတ်ပြီးတော့တမျိုးမျိုးမှာအစိတ်ခံမှုဖြစ်အဲ့ဒီခါကိုယ်စီမှလည်းဖြစ်မှာပဲလို့မျှော်လင့်နေကြတာလေ။စင်ပေါ်မှာပေါင်းသက်စေပလင်းတပလင်းတင်ထားတာတွေ့လိုက်ရောဟောအစိတ်ခံမှုဖြစ်တော့တာပေါ့တကယ်ကျညာမမှန်များအက်ဒဝတ်ပင်ငယ်လီကိုကျွန်တော်ကကောင်းကောင်းသိပါတယ်သူ့အဖွားရဲ့ခွေးဦးတော်အစိတ်ခံတတ်ချင်တဲ့လူမဟုတ်ဘူးသူ့မိန်းမကိုသူ့ဘာအကြောင်းကြောင့်အစိတ်ခံတတ်မှာလဲဗျာပြောစမ်းပါဦးဆရာဝန်ကဒီလိုပြောတော့ဟာဂျူလီကဒေါက်တာမသိသေးတဲ့ကိစ္စတစ်ခုရှိတာတော့အမှန်ပဲဗျာသူကဲ့သို့ပြောပြီးသူ့ထံကိုမစ္စစ်ပင်ငယ်လီရောက်လာခဲ့ခြင်းအကြောင်းကိုပြောပြပါတယ်ဒေါက်တာအဒမ်လည်းအံအားသွင်းလိုက်တာဟာမျက်လုံးကျွတ်ထွက်မလားလို့တောင်ထင်ရပါတယ်။ဖြစ်မှဖြစ်ရလေ။ဒီအမျိုးသမီးယူသွားတာပဲဖြစ်ရမယ်။သ
ထိုကဲ့သို့ဒေါက်တာကရေရွတ်လိုက်ပါတယ်။ "तू ကကျွန်တော်ဘာကြောင့်မပြောတာလဲလေ။ကျွန်တော်အရင်ပြောတင်တာပေါ့မဟုတ်ဘူးလား။"ဩဒါကတော့ဗျာသူ့ကိုခက်ကြံကြောင်ပဲလို့အထင်ခံရမှဆိုးလို့တယ်လေ။မဟုတ်သေးပါဘူးဗျာကျွန်တော်လည်းအမြင်ချင်းတဲ့သူတယောက်မဟုတ်ပါဘူး။ကျွန်တော်အရင်ပြောတင်တာပေါ့။"ဆရာဝန်ပြောတာကိုဟာဂျူလီကနားထောင်ပြီးပြောနေပါတယ်။ဆရာဝန်ဟာအမှုရာမပြတ်အောင်ထိန်းချုပ်နေပြီမယ်။အတော်စိတ်အနှောက်အယှက်ဖြစ်နေမှန်းသိတာပါတယ်။ကျွန်တော်တို့အိမ်ထဲကနေထွက်လာကြတဲ့အခါတော့ဟာဂျူလီကရေမောလိုက်ပါတယ်။အတော်လဲခေါင်းမာတဲ့ဆရာမပါလား။ "तू ကအစာအိမ်ရောင်ရမ်းတာလို့ပြောလိုက်တာနဲ့တည်တဲ့လူကအစာအိမ်ရောင်ရမ်းတာပဲဖြစ်ရမလဲလား။"ကျုပ်လည်းစိတ်တော်တော်ရှုပ်သွားပြီဗျာ။"ကဲဒီတော့ဘာဆက်လုပ်ကြမလဲဟာဂျူလီ။ဟိုတယ်ကိုပြန်ပြီးတော့ခက်ချက်ညက်အိပ်ရပေါ့အိပ်ကြစို့ပေါ့ဗျာ။မနေ့ပြန်ကြရင်တော့မြို့ပြန်ပြီးအခြေအနေကိုစောင့်ကြည့်ဖို့ရှိတာပါပဲ။ဘာမှထူးခြားမလာဘူးဆိုရင်ရောကျွန်တော်ကစိတ်ပြက်စွာပြန်ပြောလိုက်တော့ဟာဂျူလီကတခုခုထူလာရမယ်ဗျကျုပ်ကတိပေးပါတယ်ကျုပ်တို့ဆရာဝန်ကဘာလက်မှတ်တွေထုတ်ပေးနေနေရာပေါင်းများစွာရှိတဲ့ပါးစပ်တွေကို तू မပိတ်နိုင်ဘူးအဲ့ဒီပါးစပ်တွေကတခုခုပြောလာကြပါလိမ့်မယ်စောင့်ကြည့်စမ်းပါနောက်တည့်ရက်ဘယ်နဲ့7နှစ်မှာကျွန်တော်တို့လိုက်မဲ့ရထားထွက်မဲ့အချိန်ဖြစ်ပါတယ်ဘူရာကိုမသွားမီဟာဂျူလီကတေသူရဲ့တူမဖြစ်တဲ့မရီတာစတန်တွန်ကိုတွေ့လို့တဲ့အတွက်လိုက်ရှာကြတဲ့အခါတူမတဲခုန်နေတဲ့အဆောင်ကိုအလွယ်တကူပဲတွေ့ရပါတယ်သူမနဲ့အတူအသားညိုညိုအရက်မြင့်မြင့်လူငယ်တူရှိနေတော့မစ္စတာဂျက်ကော့ရက်ဒနာလို့မိန်းကလေးကမိတ်ဆက်ပေးပါတယ်မရီတာစတန်တွန်ကရှေ့ကကွန်ဝေါ်နယ်သူတို့ပုံစံအတိုင်းအလွန်ချောမောလှပသူဖြစ်ပါတယ်ဇမင်းနဲ့မျက်လုံးတို့ဟာညှို့မှောင်နေပြီးပားပြင်တို့ကနှင်းစီအောင်ပြေးနေပါတယ်ဟာဂျူလီကလာရင်ကိစ္စကိုပြောပြလိုက်တော့စိတ်မကောင်းစရာပါပဲကျမစိတ်ရှိရှိနဲ့တီးခံခဲ့ဖို့ကောင်းတယ်ကျမတမနဲ့လုံးတွေးနေတာပါသူမကထိုကဲ့သို့ပြန်ပြောပါတယ်အေးလေမင်းလည်းအများကြီးတီးခံခဲ့ပြီးပါပြီကွာဘေးကရက်တနာကဝင်ပြီးပြောပါတယ်ဟုတ်တယ်ရက်တနာကျမကစိတ်ဆက်တဲ့လူအန်တီဆေယူပေါက်နေတာကိုကျမဂရုမစိုက်ပဲနေလိုက်ရင်လည်းဖြစ်တာပါပဲအန်ကယ်သူ့ကိုအစိတ်ခတ်နေတယ်ဆိုတာအတိအပင်မှမရှိပဲအန်ကယ်ကြွေးတဲ့အစားအစာတစ်ခုခုစားပြီးတိုင်းနေမကောင်းဖြစ်တယ်ဆိုတာသူ့စိတ်ကအဲ့လိုဆွဲထင်နေလို့ဖြစ်တာပါဖြစ်မှာပဲလို့ဆွဲနေလို့ဖြစ်သွားတဲ့သဘောပါလीဒါနဲ့မိန်းကလေးတို့သဘောထားကွဲခဲ့ရတဲ့အကြောင်းကရောဘာများလဲကွဒီတော့မရီတာစတန်တွန်ကပြန်ပြေးရန်တုံ့နေနေပါတယ်ဘေးကရက်တနာကိုလည်းကြည့်ပါတယ်ရက်တနာကလည်းသဘောပေါက်ဟန်နဲ့ကဲမရီတာရေကိုသွားမင်းညနေကြမှာတွေ့ကြတာဗောကုတ်ပိုင်လူကြီးမင်းတို့ကဲမင်းတို့နှစ်ယောက်ကတော့အတော်လိုက်ဖက်တဲ့အတွေ့ဖြစ်မယ်ထင်ပါရဲ့ဟုတ်တယ်မဟုတ်လားဟာဂျူလီကမေးလိုက်တော့မိန်းကလေးကမျက်နှာနေနေနဲ့ပဲဝန်ခံပါတယ်အဲ့ဒီကိစ္စကြောင့်လည်းပဲအန်တီနဲ့ပြဿနာဖြစ်ခဲ့ရတာပေါ့။ဘာလဲ तू ကမင်းတို့နှစ်ယောက်ကိုသဘောမတူလို့လား။အဲ့ဒါတော့တင်မဟုတ်ဘူးရှင်။တော်တော်ပြောရခက်တာပဲ။ပြောပါဦးကွ။ဟာဂျူလီကအားပေးတဲ့အခါ तू မကအခုလိုပြောရတာတော်တော်ခက်တယ်ရှင်။အန်တီကမရှိတော့ဘူးဆိုတော့ပူဆိုးတာပေါ့။ဒါပေမဲ့မပြောရင်လည်းဘလို့မှနားလည်မှာမဟုတ်ဘူး။အန်တီကရက်တနာကိုယူမှုဆွဲလန်းနေတာရှင်။ဟေးတကယ်ပဲလား။ဟုတ်ပါတယ်ရေးစရာမကောင်းဘူးလားရှင်အန်တီက50ကျော်ပါပြီရက်တနာက30တောင်မပြည့်သေးဘူးနောက်ဆုံးတော့ရက်တနာလူကျင်တာကျမပါလို့ဖွင့်ပြောရတော့တာပေါ့ဒီတော့ तू ကဒေါသထွက်တော့တာပဲလေမယုံဘူးဆိုပြီးစော်ကားမော်ကားကြီးပြောလာတော့ကျမလည်းစိတ်မထိန်နိုင်တော့ဘူးရက်တနာကိုကျမပြန်ပြောလိုက်တယ် तू ကအန်တီသဘောပေါက်လာတဲ့ဒီရှောင်နေလိုက်ပါလို့အကြံပေးတာဒါနဲ့ပဲကျမလည်းပြောင်းလာတာပေါ့အန်တီကတော့တနာစရာပါပဲစိတ်ပုံမှန်မဖြစ်တော့တာနဲ့တူပါတယ်ဟုတ်ပါရဲ့နော်ကဲရှင်းပြပေးလို့ကျေးဇူးပဲမိန်းကလေးကျွန်တော်တို့ပြန်ထွက်လာကြတဲ့အခါလမ်းထဲမှာရက်တနာရှိနေတာကိုအံ့ဩစွာတွေ့ရပါတယ်မရီတာဘာပြောမယ်ဆိုတာကျွန်တော်ကောင်းကောင်းသိပါတယ်ဗျာထိုကဲ့သို့သူကပြောပါတယ်ကျွန်တော်လိုလိုလားလားရှိခဲ့တယ်လို့ထင်ခဲ့တာဗျာရေစရာလည်းကောင်းပါတယ်စိတ်ညစ်စရာလည်းကောင်းတယ်ဆိုသလိုပါပဲဒီတော့ဟာဂျူလီကမောင်ရင်နဲ့မရီတာစတန်တွန်တို့ကဘယ်တော့လက်ထပ်ကြမှာလဲမကြငင်လက်ထပ်ပါပါဗျာကဲမစ္စတာဟာဂျူလီပွိုင်ရော်ကြီးကျွန်တော်ပုံမှန်လင်းလင်းပဲပြောပါတော့မယ်ကျွန်တော်ကမရီတာထက်ကိုပိုပြီးသိထားတာရှိတယ်ဗျာ तू ကသူ့အန်ကယ်အပြစ်မရှိဘူးလို့ယုံကြည်နေတယ်ကျွန်တော်ကတော့ကိုသိထားတာကိုရင်ငုံနေဖို့ပဲစိတ်ကူးခဲ့တယ်ကိုဇနီးရဲ့ဦးလေးလူတက်မှုနဲ့ကြိုးစင်တင်ခံရတာမျိုးဘယ်ဖြစ်စေချင်မှမလဲဗျာမဖြစ်စေချင်ဘူးဆိုရင်လည်းငါ့ကိုဘာလို့ပြောပြတာလဲကွဩကျွန်တော်လူကြီးမင်းကြောင့်သိထားလို့ပေါ့ဗျာလူကြီးမင်းကဒီအမှုကိုအမှန်ပေါ်အောင်အပြေထုတ်ပေးနိုင်မယ်သူလေဒါပေမဲ့ဘလို့အကျိုးရှိနိုင်မလဲအမျိုးသမီးကြီးကလည်းဘယ်သူမှပြန်မခေါ်နိုင်တဲ့လမ်းကိုရောက်သွားပါပြီ
တမလွန်မှာသူ့စိတ်ငြင်းငြင်းချင်ချင်ရှိမနေသင့်ဘူးလားဗျာ။မောင်ရင်တွေးတာမှန်နိုင်ပါတယ်။ဒီကိစ္စကိုကြုံမိထားလိုက်စီချင်တယ်ပေါ့ဟုတ်လား။ဟုတ်ပါတယ်ဗျာ။ကျွန်တော်တကူကောင်းဆန်တယ်လို့ပြောမယ်ဆိုရင်လည်းပြောနိုင်ပါတယ်။ကျွန်တော်ကတော့ဆက်ချုပ်ဆိုင်လေးဖွင့်ပြီးအေးအေးဆေးဆေးနေဖို့စီစဉ်ပြီးသားပါပဲ။လူတိုင်းလိုလိုတကူကောင်းဆန်ကြတာပဲရက်နာရဲ့။ပွင့်ပွင့်လင်းလင်းဝန်မခံကြလို့ပါ။မောင်ရင်ပြောသလိုကြုံတိတ်တိတ်နေလိုက်ဖို့ကဖြစ်ပါတယ်။ဒါပေမဲ့ကြုံပြောမယ်ဗျာ။ဒီကိစ္စကတိတ်တိတ်ဆိတ်ဆိတ်နဲ့ပြီးသွားမှာတော့မဟုတ်ဘူး။ဘာလို့လဲဗျာ။ဒီတော့ဟာဂျူလီကလက်ညှိုးတစ်ချောင်းထောင်ပြပါတယ်။ထိုနေ့ဟာဈေးနေ့ဖြစ်တဲ့အတွက်အတန်ပလန်များကြားနေရပါတယ်။လူတွေရဲ့အတန်ကြောင့်ပေါ့ကွယ်။လူတွေကပါဇက်ပိတ်နေကြမှာမဟုတ်ဘူးလေ။ကဲတို့လေဘူရာကိုပြေးရအောင်မယ်။ယထာလွတ်တော်မှာဆိုးရတယ်ကွ။ဘယ်နဲ့လဲဟစ်စတင်။စိတ်ဝင်စားစရာမကောင်းဘူးလား။ဘူရာကယထာဆထွက်တာနဲ့ဟာဂျူလီကပြောလိုက်ခြင်းဖြစ်ပါတယ်။ခင်ဗျားကြည့်ရတာတော့စိတ်ဝင်စားနေပုံပါပဲကျွန်တော်ကလည်းပြန်ဖြေလိုက်ပါတယ်ဒီတော့ဟာဂျူလီကကျွန်တော်ကတော့ယွန်ရှာဆက်ဆုပ်စရာလို့ထင်တယ်ဗျာအမှုကလည်းရှင်းရှင်းကြီးပါပဲမင်းကလေးကသူ့တို့အကြောင်းပြောတာတခုပဲထူးထူးဆန်းဆန်းအဲ့တခုပဲမသင်္ကားစရာကောင်းတယ်လို့ကျွန်တော်ထင်တယ်သူ့တို့ဟာလေးစားလောက်တဲ့အမျိုးသမီးပေါ့ဗျာမဟုတ်ဘူးဟစ်စတင်သတင်းစာတွေထဲကြည့်ရင်အမျိုးသမီးကြီးကြီးတယောက်ဟာလူငယ်အမျိုးသားတယောက်နဲ့လက်တွဲကျင်လို့ခင်မုန်းတဲ့ကလေးတွေကိုစွန့်ပစ်လိုက်တယ်ဆိုတာမကြာခဏဖတ်နေရတာပဲရုပ်ချောချောနဲ့သဘောကောင်းကောင်းအမှုရာရှိတဲ့အမျိုးသမီးဆိုရင်ခင်မကတမ်းပြီးချီးကျူးလိုက်တော့တာကိုသူတို့ရဲ့စိတ်ပိုင်းဆိုင်ရာကိုခင်မမကြည့်တော့ဘူးအေးအေးသက်သာနေရတဲ့အမျိုးသမီးတယောက်ရဲ့ဘဝမှာတစ်ချိန်လောက်ယူယူနှံနှံဖြစ်သွားတာမျိုးကြုံရတတ်တယ်ဗျာစွန့်ပြန့်ချီနူးရတာမျိုးစွန့်စားရတာမျိုးပေါ့ဗျာမြို့ငယ်လေးတစ်ခုမှာဂုံတရေရှိသွားဘက်ဆိုင်ရာဆရာမတယောက်ရဲ့ဇနီးဆိုတာလေဒီသမာဝနဲ့မလွတ်နိုင်ပါဘူးဒါဖြင့်ခင်မထင်တာကဘာလဲဟာဂျူလီအော်လူလေတယောက်ကဒီအခြေအနေမျိုးကိုအခွင့်ကောင်းယူသွားနိုင်တယ်လေပင်ကယ်လီယူတော့လူလေတယောက်လို့ကျွန်တော်မထင်ဘူးဗျတမျိုးလုံးသိကြမဲ့ကိစ္စကိုဟာဂျူလီရဲ့ဒါပေမဲ့ခင်ဗျားအယူဆမှန်ပါလိမ့်မယ်ရက်နာရောဒေါက်တာရောနှစ်ယောက်စလုံးကဒီကိစ္စကိုအတန်တိတ်သွားစေချင်ကြမှာပဲအဲဒီကိစ္စမှာခင်ဗျားဘာကိုစိတ်ဝင်စားနေလဲဆိုတာတော့ကျွန်တော်မတွေးတက်ဘူးဒီလိုဟစ်တင်ရဲ့ခင်ဗျားရဲ့မှတ်ချက်တစ်ခုကိုကြားလိုက်တဲ့အခါကျုပ်စိတ်ဝင်စားမိတော့တာပဲတကားဖွင့်ပေးတဲ့ main ကလေးနဲ့တွေ့ပြီးတဲ့နောက်ခင်ဗျားမှတ်ချက်ချခဲ့တာလေ။ဘာမှပြောမှမဟုတ်ဘူးဆိုတဲ့ main ကလေးကလည်းပြောလိုက်တာခရီးရေလွတ်ပါပဲလားလို့။ဟုတ်ပါပြီဟန်ဂျူလီ။ဒါနဲ့ဗျာခင်ဗျားက Mrs. Pingelly ရဲ့ယောက်ျား Mr. Pingelly ကိုမတွေ့ပဲပြန်ခဲ့တာ ው တော့ကျွန်တော်နည်းနည်းနားမလည်နိုင်အောင်ဖြစ်ရတယ်။ဒါကတော့ Hastin ရေကျုပ်သူ့ကို၃လအချိန်ပေးထားမယ်။ဒီနောက်ပိုင်းမှာတရားခံဝက်ခြံနဲ့ရောက်နေမယ့်နေ့ကိုကျုပ်ကြိတ်တော့တွေ့မှာပေါ့။ဟာဂျူလီဂျူတင်ဟော့ဂင်းထုတ်ချက်တီလွဲချော်တော့မယ်လို့ကျွန်တော်ထင်မြင်နေပါတယ်။အချိန်လေးကြာလာတာနဲ့အမျှကွန်ဘောနယ်ရဲ့အမှုဟာလည်းထူးခြားလာခြင်းမရှိဘဲဖြစ်နေပါတယ်။အခြားကိစ္စအထွေထွေနဲ့ကျွန်တော်တို့အလုပ်ရှုပ်နေပြီး Mrs. Pingelly အဖြစ်ပြက်ကူတော်မေလူနီနီဖြစ်ချိန်မှာပြည်ရေးရေးဌာနက Mrs. Pingelly ရဲ့အလောင်းကိုပြန်ဖို့စစ်ဆေးဖို့အမိန့်ပေးလိုက်ပြီးလို့သတင်းစာပါအပိုက်တူတစ်ပိုက်ချောင်းကျွန်တော်ရုတ်တရက်အာရုံစိုက်မိပါတယ်။ရက်အနည်းငယ်ကြာတဲ့အခါတော့ကွန်ဘောနယ်က Mrs. Pingelly ရဲ့အမှုဟာသတင်းစာတိုင်းရဲ့ခေါင်းစီးသတင်းဖြစ်လာပါတယ်။လူပြောသူပြောလဲများလာပြီးတော့မုတ်ဆိုးပူဆရာမဟာသူ့ရဲ့အတွင်းရေးမှုဖြစ်သူ Mrs. Mass နဲ့စီးဆက်လိုက်ကြောင်းကြီးညာလိုက်တဲ့အခါအတန်ပလန်နေပူမှုကြေလောင်စွာထွက်လာပါတော့တယ်။အလောင်းကိုပြန်ဖို့စစ်ဆေးတဲ့အခါတော့ပမာဏများလာတဲ့အာဆင်နဲ့အဆိပ်တို့ကိုတွေ့ရပါတယ်။ဒါကြောင့်မို့ Mr. Pingelly ကိုဇနီးတွေကိုအဆိပ်ခတ်တတ်မှုဖြင့်ဖမ်းဆီးလိုက်ပါတော့တယ်။အကျိုးစစ်ဆေးကြားနာပွဲကိုဟာဂျူလီနဲ့ကျွန်တော်တို့တက်ရောက်ခဲ့ကြပါတယ်။တက်တဲ့ထွက်ချက်တို့ဟာမျောလင့်ထားတဲ့အတိုင်းပဲအတော်များပါတယ်။အာဆန်နဲ့အစိမ့်မိခြင်းနဲ့အစာအိမ်ရောင်ရမ်းတာဖြစ်ခြင်းတို့ရဲ့လက္ခဏာအပြင်မကွဲကွာတဲ့အတွက်အလွယ်တကူမှားယွင်းဆုံးဖြတ်နိုင်ကြောင်းဒေါက်တာအဒမ်ကဝန်ခံထွက်ဆိုပါတယ်။ပြည်ထရေးဌာနမှကျွမ်းကျင်သူကလည်းတွေ့ရှိသမျှအစိတ်ခံထွက်ဆိုပါတယ်။ဂျက်စီအမိရှိတဲ့အိမ်အမှုတန်းမိန်ကလေးကတော့အပေါင်းအရင်တန်တန်နဲ့ခရီးရည်လိုထွက်ချက်ပေးလျာအများစုမှာကန့်ကွက်ပေးချခြင်းခံရသည့်တိုင်အောင်တရားခံရဲ့အပြစ်ရှိကြောင်းယူဆပွဲတို့ပို၍အားကောင်းလာရပါတယ်။မရီတာစတန်တွန်ကသူမရဲ့အတော်ဟာကင်မွန်းဖြစ်သူစီစဉ်ပြီးတဲ့အစားအစာတို့ကိုစားပြီးတိုင်းနေမကောင်းပို၍ဖြစ်တဲ့ကြောင်းအစ်စ်ခံပါတယ်။ဂျက်ကော့ရက်နာကလည်းအစ်စ်ခံရမှာမစ္စစ်ပင်ကယ်လီကွယ်လွန်တဲ့နေ့မှာမမျှော်လင့်မဲ့ထိုးအိမ်ကိုသူရောက်ခဲ့ကြောင်းနဲ့မစ္စတာပင်ကယ်လီကပေါင်းသက်ဆေးပလင်းကိုဆင်တစ်ခုပေါ်တင်နေတာတွေ့ခဲ့ရကြောင်းမစ္စစ်ပင်ကယ်လီအတွက်ဆံပြုတ်ပကံဟာအနည်းရှိသပွဲပေါ်မှာလည်းရှိနေကြောင်းထွက်ဆိုပါတယ်မစ္စတာပင်ကယ်လီနဲ့ဇလန်းဖြစ်နေတယ်အတွင်ရေးမှူးမစ္စစ်မက်ကတော့ငိုယိုရင်းကသူမနဲ့အလုပ်ရှင်တို့မေတ္တာသက်ဝင်နေကြပြီးမစ္စစ်ပင်ကယ်လီတည်ဆုံးပါကလက်ထပ်ကြရန်သဘောတူထားကြောင်းဝ
ဝန်ခံထွက်ဆိုသွားပါတယ်။ဒီတော့မစ္စတာပင်ငယ်လီဟာတရားစွဲဆိုတင်ပို့ခြင်းခံရပြီးခုခံကာကွယ်ခြင်းပြုကြောင်းစီရင်ဆုံးဖြတ်လိုက်ပါတော့တယ်။ပနာမကြားနာပွဲပြီးတဲ့အခါမှာဂျက်ကော်ရက်နာကကျွန်တော်တို့တဲခုခံအပြန်မှာလိုက်လာပါတယ်။ဟာဂျူလီကရက်နာရဲ့မောင်ရင်တွေ့တဲ့အတိုင်းပဲကြုတ်ပြောခဲ့တာမှန်တယ်မဟုတ်လား။လူတွေရဲ့အတန်ထွက်လာမှာမို့ဒီကိစ္စတိတ်တိတ်ဆိတ်နဲ့ပြီးသွားမှာမဟုတ်ဘူးဆိုတာလေထို့သူပြောပါတယ်ဟုတ်ပါတယ်ခမအဲ့ဒီအတိုင်းဖြစ်လာတာပါပဲမစ္စတာပင်ဂယ်လီတယောက်လွတ်တော့လွတ်နိုင်ပါမလားသူ့မှာကာကွယ်ပိုင်ခွင့်ရှိတယ်လေသူ့အတွက်ဝက်ဖဲတစ်ခုခုရှိချင်ရှိနေမှာပေါ့ဒါနဲ့ကျုပ်တို့အိမ်လိုက်ခဲ့ပါလားစကားပြောရတာပေါ့ရက်နာရဲ့ဟာဂျူလီရဲ့ဖိတ်ခေါ်ချက်ကိုရက်နာကလက်ခံပါတယ်အိမ်ရောက်တဲ့အခါတော့ဝီစကီဆိုဒါနဲ့ဟာဂျူလီအတွက်ချောကလက်တပွဲတို့ကိုကျွန်တော်ကမှာပေးပါတယ်။ဟာဂျူလီကစကားဆပြီးပြောပါတယ်။အမှန်မှာတော့ဒီလိုကိစ္စမျိုးအတွက်ကျုပ်မှာအတွေ့အကြုံအများကြီးရှိပါတယ်။ကျုပ်တို့မိတ်ဆွေတရားခံဖြစ်နေတဲ့မစ္စတာပင်ဂယ်လီလွတ်မြောက်ဖို့ဟာတလန်းမဲရှိတယ်ကွ။ဒီလိုပြောတော့ရက်နာကအဲ့ဒါဘာများလဲမစ္စတာဟာဂျူလီရဲ့။တခြားတော့မဟုတ်ဘူးရက်နာ။ဟောဒီစာရွက်မှာမောင်ရင်လက်မှတ်ထိုးလိုက်ဖို့ပါပဲ။ဘာစာရွက်လဲခမ မစ္စတာပင်ဂယ်လီရဲ့မိန်းမမစ္စစ်ပင်ဂယ်လီကိုမောင်ရင်တတ်ခဲ့တဲ့အကြောင်းဝန်ခံချက်ပေါ့ကွယ်ရက်နာချစ်တာမျှတိတ်ဆိတ်သွားပါတယ်ပြီးမှရက်နာကရီလိုက်ပြီးတော့ခင်ဗျားယူနေပြီမစ္စတာဟာဂျူလီမယူပါဘူးမိတ်ဆွေရဲ့မောင်ရင်ကငွေကြေးအခက်ခွဲတင်နေဒီကိုရောက်လာတယ်မစ္စတာပင်ဂယ်လီကချမ်းသာတဲ့သူတရားလို့မောင်ရင်သိတယ်သူ့တူမကိုဆွဲဆောင်သိမ်းသွင်းတယ်ဒါပေမဲ့အဲ့ဒီကောင်မလေးရနေတဲ့ထောက်ပံ့ငွေလေးကမောင်ရင်အတွက်ကိုမလုံလောက်ဘူးသူ့ဦးလေးရောအတော်ရောမရှိတော့မှဒီကောင်မလေးကတူးတဲသောဆွေမျိုးအဖြစ်အမွေဆက်ခံရမှာကိုဒီတော့မောင်ရင်ကပပနဲ့နဲ့နဲ့အကွက်ဆင်ခဲ့တယ်ခက်ရိုးရိုးအေးအေးနဲ့မစ္စစ်ပင်ဂယ်လီကိုကပ်ပေါင်းပြီးမောင်ရင်ကိုဆွဲလန်းတွေ့တာလာအောင်လုပ်ခဲ့တယ်အင်ကိုမကြမကြရောက်တက်တဲ့မောင်ရင်က"သူမရဲ့ခင်မုံသူမကိုအစိတ်ခတ်နေတယ်"လို့တန်တရားဝင်လာအောင်ဖန်တီးနိုင်ခဲ့တယ်လေ"သူမစားမဲ့အစာတွေနဲ့အာဆန်နဲ့ထည့်နိုင်တဲ့အခွင့်အရေးလဲမောင်ရင်ကရခဲ့တာကိုဒါပေမဲ့သူမရဲ့ခင်မုံအဝေးရောက်နေတဲ့အခါမျိုးဘယ်တော့မှမောင်ရင်အဲ့လိုမလုပ်ဘူးသူမကလည်းဒီတန်တရားတွေကိုသူမဖြစ်တဲ့သူကိုရောအပေါင်းအသင်းတွေကိုရောပြောပြခဲ့တယ်။မောင်ရင်တို့ကိစ္စအောင်မရင်မိအောင်မောင်ရင်ကသူ့တူမကိုပိုးမှန်းတယ်လို့ဟန်ဆောင်ရမယ်လို့အယုံသွင်းခဲ့တယ်။သူ့တူမကလည်းသူ့အတော်ကိုပြန်ဖက်ရန်သူအဖြစ်တကယ်ထင်ခဲ့တာမဟုတ်ပါဘူး။နောက်ပိုင်းမှာမစ္စစ်ပင်ဂယ်လီကဘသူမှအသိမပေးဘဲကျုပ်နဲ့လာဆွေးနွေးတော့တယ်ဗျ။သူ့ခင်မောင်ကသူ့ကိုအစိတ်ခံနေတာအမှန်ပဲဆိုရင်မပေါင်းတော့ဘူးသူဆုံးဖြတ်ရတော့မယ်လေ။ပြီးရင်မောင်ရင်နဲ့လက်တွေ့သွားဖို့ပေါ့။ဒါပေမဲ့စုံတော့တယောက်ဒီကိစ္စတွေဝင်လာမှာ哦မောင်ရင်ကခွင့်မပြုနိုင်ဘူးဒီအချိန်မှာမစ္စတာပင်ဂယ်လီကသူ့မိန်းမကိုဆံပြုတ်တိုက်ဖို့စီစဉ်နေတာနဲ့သွားကြုံတော့မောင်ရင်အစိတ်ကိုလုံလုံလောက်လောက်ခတ်လိုက်တယ်နောက်ထပ်လုပ်ရမယ့်ကိစ္စတွေကတော့လွဲပါတယ်တန်တရားဖြစ်စရာတွေမောင်ရင်တိတ်တိတ်သတင်းဖြန့်တော့တာပေါ့ဒါပေမဲ့ဟာဂျူလီပွိုင်ရော့ရဲ့အသိဉာဏ်ဆွမ်းရည်ကိုမောင်ရင်ထည့်မတွက်တာတော့မှားသွားတယ်ကွရက်ဒနာရဲ့မျက်နှာဟာသွေးဆုပ်တယ်လို့ဖြူယော်ပြီးမျက်နှာပြက်နေပါတယ်ဒါပေမဲ့အခြေအနေကိုဟန်မပြတ်အောင်ကြိုးစားပြီးထိန်းသိမ်းလိုက်ပါတယ်။ခင်ဗျားရဲ့ဇလန်ကတိတ်ဆိတ်ဝင်စားစရာကောင်းပါတယ်မစ္စတာဟာဂျူလီ။ဇလန်လည်းထွင်တက်ပါပြီရဲ့ဗျာ။ဒါပေမဲ့ဘာလို့ကျွန်တော်တို့ဒါတွေလာပြီးပြောနေတာလဲ။အော်ဘာလို့လဲဆိုတော့ကျုပ်ကဥပဒေကိုကိုးစားပြုနေတာမဟုတ်ဘူး။အနစ်နာခံရတဲ့မစ္စစ်ပင်ဂယ်လီကိုပဲကိုးစားပြုနေတာလေ။သူ့အတွက်ကြောင့်ကျုပ်မောင်ရင်ကိုအခွင့်အရေးတစ်ခုပေးမယ်။ဟောဒီဆောင်ရွက်မှာလက်မှတ်ထိုးပြီးတာနဲ့မောင်ရင်24နိုင်တိတိအချိန်ရလိမ့်မယ်။24နိုင်နော်အဲ့ဒီအချိန်စီတာနဲ့ဒီစာကိုအကျုပ်ရေးလက်အပ်လိုက်မှာပဲရက်တနာလည်းအပြင်းထန်စဉ်းစားနေပါတယ်ပြီးတော့ဟာဂျူလီကိုပြောပါတယ်ခင်ဗျားမှာဘာသက်တည်မှမရှိဘူးဗျမရှိဘူးဟုတ်လားကျုပ်ကဟာဂျူလီပွိုင်တော့နော်ဟောဒီပရင်းပေါက်ကနေအပြင်ကိုလှမ်းကြည့်လိုက်စမ်းပါလမ်းပေါ်မှာလူနှစ်ယောက်ကိုတွေ့လိုက်မယ်သူတို့မောင်ရင်ကိုမျက်ခြေပြတ်ခတ်မှာမဟုတ်ဘူးရက်တနာကပရင်းပေါက်စီကိုသွားပြီးခန်းစည်းကိုဖယ်ကြည့်လိုက်ပါတယ်ဒီနောက်တော့ခက်တွန်းတွန်းအမှုရာနဲ့ပြန်လာပါတယ်။မောင်ရင်တွေ့ပြီမဟုတ်လား။ကဲဒီခံဝင်ချက်စာရွက်မှာလက်မှတ်ထိုးပြီးတော့အဲ့ဒါအကောင်းဆုံးအခွင့်အရေးပဲ။ဘလို့အာမခံမျိုးရှိမှလဲဗျ။ရက်နာကမေးပါတယ်။ဒီတော့ဟာဂျူလီကကျုပ်စကားတိမတိကိုပြောတာလား။ဟာဂျူလီပွိုင်ရော့ရဲ့စကားဟာအမြဲတမ်းတိပဲဆိုတာလူတိုင်းသိတယ်။ကဲလက်မှတ်ထိုးမယ်မဟုတ်လား။ရက်နာလည်းမတက်တာတဲ့အစုံလက်မှတ်ထိုးလိုက်ပါတယ်။ဟုတ်ပြီဒီလိုမှပေါ့ကဲဟစ်တင်ရေဘယ်ဘက်ကခန်းစည်းကိုတဝက်ခောက်တင်လိုက်ပါအဲ့ဒါဟာမစ္စတာရက်တာတယောက်အတားအဆီးမရှိလွတ်လွတ်လပ်လပ်သွားနိုင်ပြီဆိုတဲ့အထိပ်ပဲအောက်ကနှစ်ယောက်ကိုအချက်ပြလိုက်တော့
မျက်နှာဖြူပဲဖြူရောနဲ့ခက်ချင်းချင်းဆဲဆူပြီးရက်တနာလေးအခန်းထဲကပြေးထွက်သွားပါတယ်။ဟာဂျူလီကဖြည်းဖြည်းကောင်းနှိမ်ရင်းသူရဲ့ဘောနေတဲ့ကောင်ပဲချုပ်တိတာဗောဗျာထိုကဲ့သို့ပြောပါတယ်။ခင်ဗျားလုပ်ပုံကမဟုတ်သေးဘူးဟာဂျူလီပြက်ပြက်သားသားလှူရမယ့်ကိစ္စကိုဆွဲတရားဟောနေတာနဲ့လူသက်တရက်ခံလွတ်သွားတော့မှာဗောဗျာကျွန်တော်ကစိတ်တူတူနဲ့ပြောလိုက်ပါတယ်။ဒီတော့ဟာဂျူလီကဆွေတရားဟောတာမဟုတ်ဘူးဗျာဒါအလုပ်လုပ်နေတာလေမိษွေကြီးမရိပ်မိဘူးလားကျုပ်တို့မှဘာအထောက်ထားမှမရှိဘူးလေထုံပေပေနဲ့ဂျူရီလူကြီး12ယောက်ကိုဟာဂျူလီပွိုင်းရောဆိုတဲ့ကျုပ်ကအဖြစ်မှန်ကိုတကယ်သိတယ်ဆိုပြီးသွားပြောရမှာလားအဲ့ဒီအခါသူတို့ရဲမှာပေါ့ဗျာဒီတော့ရက်ဒနာကိုခြောက်လှန့်ပြီးဝန်ခံချက်လက်မှတ်ထိုးအောင်လုပ်ဖို့တနည်းပဲရှိတော့တယ်ပြီးတော့အပြင်မှာကျုပ်သတိထားမိတဲ့လူ2ယောက်ရှိနေတာကလည်းအတော်အသုံးတည့်သွားတယ်ဗျာဘယ်ကလူတွေမှန်တော့မသိပါဘူးကဲခန်းစည်းကိုပြန်ချထားလိုက်ပါတော့ဗျာမလို့တော့ပါဘူးကျွန်တော်ကဒီလိုပြောပြီးတော့ဟာဂျူလီကသူ့ဟာသူတရားထဲဆက်ပြီးရေရွတ်ပါသေးတယ်။ကို့စကားကိုတော့တီအောင်ထင်းရလိမ့်မယ်ဗျို24နာရီဟုတ်လားတရားခံအဖြစ်အချုပ်ခံထားရတဲ့မစ္စတာပင်ဂယ်လီအတွက်တော့ဒီ24နာရီကကြာလွန်းတယ်လို့ထင်ပါပဲဒီလောက်တော့လည်းသူခံထိုက်ပါတယ်သူ့မိမကိုသူလှည့်စားခဲ့တယ်လေကျုပ်ကမိသားစုဘဝဆိုတာကိုတိတ်တံမိုးထားတဲ့သူဗျာ24နာရီပေါ့လေရက်နာလည်းလွတ်မှာမဟုတ်ပါဘူး24နာရီပြည့်ပြီးရင်တော့စကော့လန်ရဲ့ကိုကျုပ်ကောင်းကောင်းယုံပါတယ်ရက်နာလောက်ကတော့သူတို့တေးကြပေါ့အမိဖမ်းနိုင်ကြမှာပါဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့အကြံသမားနဲ့ညံကစားပွဲလို့အမိရတဲ့ဘာသာပြန်စုံတော့ဇလန်အစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနားဆင်မှုအတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ